that are reducing our men. The yogi do do a lay. Lock up among yan at Giwe. Shrine Gi oo the play. I am woman and Lindsay May. Good of yan lie. A deep wind rain and one meal spray. Your shrines they are born lay. บาดุรีอเลเมียเมยันเปญญาชิเยนี่กวสีอเปเพียเมกูรอเปลลาเกเยอเซนเตเพียเมกวยกูดอเปลลาเยงเอตากองบงตวยฮูมูดอรีเล ตัวเปลี่ยนลายสองแยกปีเสียจริงหูตะเคียนชีสองจริงอดีตเปลี่ยนสองซาจริงกูตัวเปลี่ยนลายอาลองเซ็นเต็มที่ยาวอ่อนจุดเด่นเปลี่ยนเส้นดาวเบย์อายุมันเลยยาวตัวเพลิน จุดเด่นเปลี่ยนเส้นดาวเบย์อัตตาเรียพิวเซียเบย์ไม่ยอมจีบดูด้วยเลยล็อกอ่ะมองยันแน่จีเวยช่วยในจีอู้ตัวเพลย์อายุมันแน่ลิ้นใจเมย์กูโดดเดี่ยวลายเงยตาตาบงด้วย กูโดดเปลี่ยนลายสองแยกปีเสียจริงฮู้ทุกคนชี้สองจริงอดีตเปลี่ยนสองซาจริงกูโดดเปลี่ยนลายอารมณ์เส้นเป็นที่ยาวจุดเด่นเปลี่ยนเส้นจ้าเมย์อายุมันเลยยาวตัวเพลิน ชิซอดมาเมษีบ้านกูเนี่ยยินดีพยาธิเจ้าสุรจาเมียหลูลาตองตันในใจเลยไดลาพยาธิอนาคติจันทร์โหสุรศีเต็นเสร็จเพื่อนยาไล่ไปดิไดลาจันทร์เนี่ยพยาธิจันทร์สุรศีเนี่ยเราสมมุติกันละด้วยเราเลิดาบุญด้วยเลิดาจาเลยเราเรียกจันทร์ไปบ่ได้ไดลากันที่เสร็จเนี่ยเลิดมาเต็นไดลาหมู่กาอมุกุญญาติกาลไดอ๋ออีสกาลเราก็ไปอยู่สาสังกูจะสิกกระทาลอก အများသောသူတို့ဒီထိုစာကိုကြည့်ရှုတော်အပြင်ပညာတော်ပါလိမ့်မည်ဟုပြောဆိုထားပါတယ်။ဒိုင်းနဆနေငယ်ကိုယ်တိုင်မှာသူတို့ကဒိုင်းလကောင်းကင်တမန်ကပြောခြင်းပြောပါတယ်။တဲတော်တော်သူစကားဒီအမှုကုံရသည့်ကာလတိုင်ပိတ်၍တစိတ်ခတ်ထားလေရှိ။လူများတို့ဒီတန်ရှင်းပြုစင်ခြင်းတို့ရောက်၍စုံစမ်းခြင်းကိုခံရလိမ့်မည်။မတရားသောသူတို့ဒီမတရားသဖြင့်ပြည့်၍တရားမျှနားမလည်ရ။ပညာရှိသောသူတို့မူက นาเลจาลีพยาโลโยเตเตปกุริยาสุรศีลีลาก็นาเลไม่ยาเมะโลสุทาวะ
ယနေ့ဒိုင်လာနာဂရီချန်ခန်းကြီးနှစ်ကိုလေ့လာသွားမှာဖြစ်ပါတယ်ကပအင်ပါယာကြီးများအကြောင်းဖြစ်ပါတယ်စီတောင်းကြပါစို့မေတ္တာရောရှင်ဘထာဝရမြတ်စွာဘုရားယနေ့အရေးကြီးသောဒိုင်လာနာဂရီချန်ခန်းကြီးနှစ်ကိုလေ့လာသွားခါမှာသာသီမီတို့ကိုရောရှင်အတူပါရှိတော်မှာကိုရောရှင်ပေါ်ပြထားချက်များအလုံးတို့ကိုသာသီမီတို့ဒီသဘောပေါက်နားလည်ပြီးကိုရောရှင်အလိုတော်ကိုသိရှိနားလည်နိုင်ဖို့သိရှိသည့်အတိုင်းလဲကိုရောရှင်အလိုတော်အတိုင်းဆောင်ရွက်နိုင်ဖို့ရန်ခွန်အားကိုပေးသနာပါမည်အကြောင်းမြတ်တော်မူသောကဲ့သို့ရှင်သာတော်သခင်ခရစ်တော်၏မဟာနာမ၌ယိုသေးစွာဆုတောင်းပါ၏ပါအာမင်ဒိုင်လာအနာဂတိကျမ်းကတော့ကျွန်တော်တို့ကမ္ဘာအင်ပါယာကြီးများအကြောင်းကြိုတင်ဟောထားခြင်းပဲဖြစ်ပါတယ်ဒါကတော့ဘီယန်ကြီးမက်တဲ့အိမ်မဲ့အကြောင်းပါပဲအဲ့မှာဆိုနိုင်ငံ၄ခုကိုပုံဖော်ထားပါတယ်ပထမအင်ပါယာနိုင်ငံကတော့ဘာဘလုန်အင်ပါနိုင်ငံဖြစ်ပါတယ်ဒီမှာတွေ့ရတဲ့အတိုင်းပါပဲဒုတိယကတော့မေဒိုပါရှားအင်ပါယာဖြစ်ပါတယ်တကြကတော့ Greece Empire ဖြစ်တယ်စတုထရကတော့ Roman Empire ဖြစ်ပါတယ်နောက်ကျွန်တော်တို့ခေတ်ကာလအချိန်ကာနဲ့ခေတ်ကာလကျော်လွန်ပြီးတော့ပေါ်ပြသွားတဲ့အနာဂတ်ကိုပေါ်ပြတဲ့အိမ်မက်ပဲဖြစ်ပါတယ်ဟေရှာနဂတိချန်ခန်းကြီး41ငွေ21ကနေ23မှာသင်တို့ခိုင်မာသောတသက်များကိုထုတ်ပြကြလောထုတ်ဖို့၍အနာဂတ်အရာတို့ကိုငါတို့အားပြကြစေအရင်ဖြစ်ပူးသောအရာတို့သည်အဘယ်သို့ဖြစ်ဒီကိုငါတို့ဆင်ခြင်၍ထိုအရာတို့၏အဆုံးကိုသိရမည်အကြောင်းပေါ်ပြကြစေဖြစ်တတ်သောအရာတို့ကိုငါတို့အားဟောပြောကြစေ။သင်တို့သည်ဘုရားပြစ်တည်ကိုငါတို့သိရမည်အကြောင်းဖြစ်တတ်သောအရာတို့ကိုပြကြလော့။ဘုရားစစ်ဘုရားမှဖန်ဆင်းခြင်းဘုရားကကြံတဲ့ဘုရားအမိခံများကိုဆိုလျင်စင်ခေါ်ထားခြင်းပဲဖြစ်ပါတယ်။အတိတ်ပစ္စုပန်အနာဂတ်ကိုဘုရားစစ်ဘုရားမှနီးဖော်ပြနိုင်ရမယ်။ဘုရားတုများသည်ဤအရာကိုဖော်ပြနိုင်လားဆိုတော့စင်ခေါ်ထားခြင်းပဲဖြစ်ပါတယ်။ဒီမတိဒုတိယဆောင်ခန်းကြီး၃ငယ်၁၆မှာထိုကျမ်းစာရှိသည်များသည်ဘုရားသခင်မုတ်သွင်းတော်မူသောအဖြစ်ဖြစ်၍ကျမ်းစာအသက်ရှိတဲ့စာဖြစ်ပါတယ်ဒီပြောပြထားတဲ့အတိုင်းတစ်ခုခုချင်းဖြစ်ပေါ်လာမှာဖြစ်ပါတယ်ဒါကြောင့်ကျမ်းစာရှိသမျှကိုဘုရားသခင်မုတ်သွင်းထားတယ်လို့ဆိုပါတယ်ဟေရှာနာဂရီကျမ်းခန်း42နှစ်အငယ်89မှာငါသည်ထာဝရဘုရားဖြစ်ထိုနာမသည်ငါနာမဖြစ်ငါဘုန်းကိုခြားသောသူအား၎င်းငါအသည်ကိုယုတ်တုစင်တုအား၎င်းငါမပေးအရင်ဟောသောအရာတို့သည်ဖြစ်ကြပြီးအတိတ်သောအရာတို့ကိုယခုငါဟော၏မပေါ်လာမီသင်တို့အားငါပြတ်နေ၏ဘုရားသခင်ကကြိုတင်ပြီးတော့ရခိုင်ကိုဖော်ပြထားတယ်ဆိုတာတွေ့ရပါတယ်ဒိုင်လာခိုင်ရင်နဲ့တက်ကနဲ့6မှာပြန်လဲပြတော့သတိမရနိုင်တဲ့တင်ဘုကနေဇာမင်းအိမ်မက်ဖြစ်ပါတယ်ဒီမှာကြောက်ကမန်းလေးလေးအိမ်မက်ကြီးတစ်ခုကိုအဲ့ဒီညမှာနေဘုကနေဇာမင်းကြီးကအိမ်မက်ပါတယ်တိုးတော်လည်းပဲအဲ့ဒီအိမ်မက်ရဲ့အဓိပ္ပာယ်ကိုမသိပါဘူးမိလည်းမိသွားပါတယ်အဓိပ္ပာယ်လည်းသူမသိပါဘူးဒါကြောင့်အဓိပ္ပာယ်ကိုဆိုလို့ရှိရင်အတန်းသိလို့အားကြီးတယ်ဆိုတာကိုဖော်ပြထားပါတယ်နေဘုကနေဇာမင်းကြီးကဘာလို့နိုင်ငံမှာအကြီးဆုံးဘယင်တပါဖြစ်ပါတယ်ခေတ္တမုံမွေးဖွားမိနှစ်ပေါင်း600ခန့်မှာရှေးဘော်လုံးနိုင်ငံရဲ့အမြင့်မားဆုံးတကူကြီးတဲ့အဆင့်ကိုရောက်အောင်ဆွမ်းဆောင်နိုင်တဲ့ဘယင်ဖြစ်ပါတယ်ဘာဘလုံးနိုင်ငံရဲ့တုံ့ပန်းအဖြစ်ဖန်ဆီးခဲ့တဲ့ဟေဗြဲလူငယ်ဒိုင်လာဟာပညာညာထက်မြက်တဲ့လူငယ်တူဖြစ်ကြောင်းလူတိုင်းသိကြပါတယ်ဒိုင်လာခိုင်ရင်နှစ်ငွေ29မှာဖြစ်ပါတယ်နေပုဂ္ဂနေစာမင်းကြီးကဒီအိမ်မက်မက်ခင်ညတညနေမှာသူကစဉ်းစားပါတယ်သူအဆုတဲ့နိုင်ငံမှာတားစစ်မြဲဆက်အတွန်းရှိစွာအုပ်ချုပ်ရပါမလားလို့ပူပင်မှုများစွာနဲ့သူဟာအိတ်ပျော်သွားပြီးတော့သူဒီအိမ်မက်ကိုမက်ချင်းဖြစ်ပါတယ်ဒါကြောင့်အိမ်မက်ရဲ့ဒီအနာဂတ်ဖော်ပြချက်ကိုဆိုလို့ရှိရင်ဘယင်ကြီးရအန်တန်တိလို့စိတ်အားကြီးနေပါတယ်ဒါကတော့ကျွန်တော်ယောကိမင်းယူရပင်ယောကိမင်းနာဆာတက်တက်နဲ့မှာဆိုလို့ရှိရင်ဘာဘလုန်ရှင်ဘင်နေဘုကနေဇာကသွားရောက်ပြီးတော့ယေရှုရှင်မြို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်တုတ်ပတ်နဲ့အများကြီးခေါ်ခဲ့တယ်အဲ့ဒီမှာဒိုင်လာရဲ့ရှာဒရက်မေရှက်ဘိနဂေါ်တို့လည်းပါလာတယ်ဆိုတာကျွန်တော်တွေ့ရှိရတယ်တိုင်းပြည်ကိုရောက်တဲ့အခါမှာဆိုလို့ရှိရင်သူတို့အမိပြောင်းလဲခြင်းလက်ခံရပါတယ်နောက်ပိုင်းမှာဆိုလို့ရှိရင်ဘယင်းရဲ့တက္ကသိုလ်မှာဘာလို့တက္ကသိုလ်မှာပညာသင်ကြားခွင့်ရပါတယ်သုံးနှစ်သင်တန်းအဲဒီမှာဆိုလို့ရှိရင်ဘယင်းရဲ့ပွဲတော်မှာရှိတဲ့အစားအစာမှာသုံးဆောင်ပို့ရတဲ့ဘယင်းကခွင့်ပြုခဲ့ပါတယ်သို့တော်လည်းပဲဒိုင်လာနဲ့အဖော်တွေကညှင်းပယ်ခဲ့ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီအစားအစာတွေမှာဆိုတရားတော်နဲ့မညီတဲ့အစားအစာတွေပါတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ယုတ်တုစင်းတို့ပူဇော်ထားတဲ့အကောင်ဒီလည်းပါတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ဘုရားရဲ့တရားတော်ကိုသူတို့ကမဆန့်ကျင်ရင်လည်းအတွက်ဟိန္ဒီယနဲ့ရေကိုပဲတောင်းပါတယ်။ဆေရဲ့စံတပ်ပြီးတဲ့အခါမှာသူတို့ကအခြားသောစပင်းစပွဲမှာစားတဲ့လူလင်များတဲ့မျက်နှာပို့ပြီးတော့ဖုံးဖြိုးတယ်ပို့ပြီးလှပတယ်ဆိုတာတွေ့ရတဲ့အတွက်နောက်ဆုံးဟိန္ဒီရဲ့ရေကိုဆက်လက်တုံ့ပြုဖို့ရန်အတွက်စားတော်ကဲကခွင့်ပြုခဲ့ပါတယ်။ဒီလိုနဲ့ပညာသင်ကြားမှာဆိုသုံးနှစ်ပြည့်မြောက်သွားတဲ့အခါမှာဒိုင်လာနဲ့အဖော်တွေကိုဆိုလို့ရှိရင်ပညာဆက်ဆဲပါတယ်။ကျန်တဲ့ပြာရှိလူလင်တွေကိုလည်းစစ်စစ်ပါတယ်သို့တော်လည်းဒိုင်လာနဲ့အဖော်တွေကတော့ဒီစစ်စစ်တဲ့ခါမှာဆိုလို့ရှိရင်တခြားသောဘာဗလုန်မှာရှိတဲ့ပညာရှိတွေနဲ့ဆယ်ဆပို့ပြီးတော့ဖြေနိုင်တယ်ဆိုတာတွေ့ရပါတယ်ဆယ်ဆပို့ပြီးတော်တယ်ဆိုတာတွေ့ရပါတယ်ဒါပါလဲဆိုဘုရားသခင်ရဲ့
ကောင်းကြီးဘုရားသခင်စကားကိုနားထောင်တဲ့အတွက်ကောင်းကြီးမင်္ဂလာရရှိခြင်းကြောင့်ပဲဖြစ်ပါတယ်။နေဘုခနေဇာမင်းကြီးအိမ်မက်မြင်မက်တဲ့ခါမှာအင်တန်စိတ်ထဲမှာဆိုတိလို့စိတ်ရှိပါတယ်။အိမ်မက်ကမက်သွားတယ်မက်ပြီးတော့မေ့သွားတယ်အရန်သိချင်ပါတယ်။ဒါကြောင့်သူ့နိုင်ငံမှာရှိတဲ့ပညာရှိတွေကိုခေါ်ပါတယ်။မကုပညာရှိကတဲ့ပညာရှိနဲ့ပညာရှိအားလုံးကိုခေါ်ပြီးတော့မေ့တဲ့ခါမှာဆိုလို့ရှိရင်သူတို့ကမဖြစ်နိုင်ကြပါဘူး။မြင်ကြီးကလည်းပြောလို့ရှိရင်ငါအိမ်မက်မက်တယ်အင်တာထူးဆန်းနေငါသိချင်တယ်တို့တော့အဲ့ဒီအိမ်မက်ကဆိုလို့ရှိရင်တော့ကြောက်စရာလည်းကောင်းတယ်ငါမေ့သွားတယ်အဲ့ဒီအိမ်မက်ကိုဆိုလို့ရှိရင်မင်းတို့ပြန်ဖော်ထုတ်ပေးပါနောက်ပြီးတော့အိမ်မက်ရဲ့အထိပ္ပယ်ကိုလည်းငါသိချင်တယ်လို့ပြောပြခဲ့ပါတယ်တို့တော့လည်းပဲပညာရှိများဆိုလို့ရှိရင်ဘင်းကြီးကိုဘယ်လိုတောင်းဆိုခဲ့လဲဆိုလို့ဘင်းကြီးမက်တဲ့အိမ်မက်ကိုကျွန်တော်တို့ကိုပြောပြပါအဲ့တော့ကျွန်တော်အထိပ္ပယ်ကိုပြောပြမယ်လို့ပြန်ပြီးတော့ရှောက်ကြပါတယ်တို့တော့ဘင်းကြီးကလက်မခံပါဘူးမင်းတို့အချိန်မဆွဲနဲ့မင်းတို့ကဆိုလို့ရှိရင်ငါမက်တဲ့အိမ်မက်ကိုပြန်ပြီးတော့ငါ့ကိုဖော်ထုတ်ရမယ်နောက်ပြီးတော့အထိပ္ပယ်ကိုလည်းပြောပြမယ်အကေမပြောနိုင်ဘူးဆိုလို့ရှိရင်မင်းတို့အိမ်နေရာနောက်ချေပုံဖြစ်စီမယ်နောက်ပြီးမင်းတို့တတ်မယ်လို့အမိန့်ထုတ်လိုက်တာကျွန်တော်တွေ့ရှိရပါတယ်ဒေါ်ပညာရှိလို့ပြောလိုက်တဲ့အခါမှာဟော်ကင်းထုတ်နိုင်တဲ့ပုံကူများဖြစ်ပါတယ်မြက်လက်ဆရာတွေဘေရင်ဆရာတွေနက်ကတရားဆရာတွေဘာဘလုံဖျားတွေနဲ့ဓာတ်ရိုက်ဆက်တွေတဲ့ဒီပုံကူတွေဖြစ်ပါတယ်အင်တာမောပဲအည်သွေးမြင့်မားတဲ့ပုံကူတွေဖြစ်တယ်လူတရားထဲမှာထင်ရှားတဲ့ပုံကူတွေဖြစ်ပါတယ်ဒါပေမဲ့တကယ်တမ်းကျတော့သူတို့ကဒါကိုမဟောနိုင်ဘူးဆိုတာကျွန်တော်တွေ့ရှိရပါတယ်။ဒါကြောင့်ဘင်းကြီးကတတ်မိတ်ထုတ်ပါတယ်။အဲ့ထဲမှာဆိုလို့ရှိရင်တတ်မိတ်ထဲမှာဘသူတွေပါသွားလဲဆိုလို့ရှိရင်ဒိုင်လာနဲ့အဖော်များလည်းပါပါတယ်။ဘာကြောင့်လဲဆိုရင်အဲ့ဒီအချိန်မှာသူတို့လည်းပညာရှိတွေဖြစ်နေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒိုင်လာနဲ့အဖော်၃ယောက်ကဆိုလို့ရှိရင်ဖခင်ကိုယူသေးတဲ့ပုံကူများဖြစ်ပါတယ်။ဒီလူလင်များဆိုလို့ရှိရင်ဖခင်ကသူတို့ကိုချစ်တဲ့ပုံကူလည်းဖြစ်ပါတယ်။တောင်ဒီမှာဒိုင်လာတို့ကအဲ့လိုတေးပေးနေကြုံတဲ့အခါကျတော့ကိုရနမူအာရုံနဲ့တွေ့တယ်တွေ့ပြီးတော့ဒီအမိန့်ကတဲဆောလွန်းလာပါလားကျွန်တော်ဘုရင်နဲ့တွေ့ခွင့်ပေးပါဆိုပြီးတော့ဘုရင်ထံဝင်ပါတယ်ဝင်ပြီးတော့ဘုရင်ကိုခွင့်တောင်းပါတယ်ဘယ်လိုခွင့်တောင်းလဲဆိုကျွန်တော်တို့ကိုဆိုလို့ရှိရင်အချိန်လေးပေးပါဘုရင်ကြီးအမေမက်တဲ့အိမ်မက်ကိုလည်းပြောပြမယ်အတိတ်ပဲလည်းပြောပြ